တရေခေတ္တရာပြည်ကြီးကိုတီထောင်ခဲ့တဲ့ဖုံးမီနေလာတောက်ပတ်လာတဲ့တွတ်တက်ပေါင်မင်းကြီးအကြောင်းကိုပုံမြင်လေးတစ်ပုဒ်လိုပြောပြမယ်နော်။တရေခေတ္တရာဤဖန်ဆင်းရှင်တွတ်တက်ပေါင်မင်းကြီးရှေးတုန်းကအေယာဝတီမြစ်ဝမ်းရဲ့အလဲဗဟိုမှာအင်မတန်ထူးခြားတဲ့မင်းသားတစ်ပါးရှိခဲ့ဘူးတဲ့သူကတော့တောင်တွင်းကြီးကမဟာတဘောဝမင်းသားနဲ့ဗေဒါရီတို့ကနေမွေးဖွားလာတဲ့တွတ်တက်ပေါင်မင်းသားပါပဲ။မင်းကြီးဟာတာမန်လူတွေနဲ့မတူပဲနဖူးမှာတတိယမျက်လုံးတစ်လုံးပါရှိတယ်လို့ဆိုကြတယ်။အဲ့ဒီမျက်လုံးကိုဖွင့်လိုက်ရင်ရန်သူတွေဟာပြာကျသွားရလောက်အောင်တကိုးကြီးမားတဲ့ထူးခြားချက်၃ရက်နဲ့ပြည့်စုံသူတွတ်တက်ပေါင်မင်းကြီးမှာနက်ပေးတဲ့လက်နက်ဆန်း၃မျိုးရှိခဲ့ပါတယ်။အရိဏမလှန်တော်ပြစ်လိုက်ရင်ရန်သူကိုထိမှန်ပြီးလက်ထဲပြန်ရောက်လာတတ်တဲ့မှော်လန်တော်စီတော်ကြီးတီးခတ်လိုက်ရင်အတန်ကြားရတဲ့အရက်ကလူတွေအလိုလိုအညံ့ခံလာစေတာနက်မြင်းကောင်းကင်မှာပြန်တန်းနိုင်တဲ့မြင်းဖြူတော်မြို့တော်ကိုတီထောင်ခြင်းဒီကြားမင်းကိုယ်တိုင်ကူညီပြီးနန်းဆိုင်မဲ့နေရာကိုတတ်မှတ်ပေးခဲ့တာကြောင့်တရေခေတ္တရာဆိုတဲ့ဝိုင်းဝိုင်းဆက်ဆက်လှပတဲ့မြို့ကြီးကိုတီထောင်နိုင်ခဲ့ပါတယ်။မင်းကြီးဟာအုပ်ချုပ်မှုပိုင်းမှာလည်းအရန်တော်သလိုသာသနာတော်ကိုလည်းကြီးညိုတဲ့အတွက်အဲ့ဒီခေတ်မှာပြည်သူတွေဟာအေးအေးချမ်းချမ်းနဲ့စီးစိမ်ခံစားခဲ့ရတယ်လို့ရာဇဝင်မှာမှတ်တမ်းတင်ထားကြပါတယ်။တကိုးကြီးလာတဲ့တွတ်တက်ပေါင်တရေခေတ္တရာရဲ့မင်းတဆောင်လို့တောင်တင်စားခေါ်ဝေါ်ခဲ့ကြတာပေါ့။နောက်ဆုံးမှာတော့မင်းကြီးဟာပန်ထွားမိဖုရားရဲ့အစီမံကြောင့်တကိုးတွေကွယ်ပြောက်ပြီးသမုတ်တရားထဲမှာကွယ်လွန်ခဲ့ရတယ်လို့ဆိုကြပေမဲ့သူတီထောင်ခဲ့တဲ့ပြုရင်ကျေးမှုကတော့ဒီနေ့အထိမြမသမိုင်းမှာဂုဏ်ယူစရာအမွေအနှစ်အဖြစ်ကျန်ရစ်နေသေးပါပဲ။